ဒီဗီဒီယိုမှာအခြေခံမြင့်ခွင့်ကြဖွင့်နည်းကိုမျှဝေသွားပါမယ်ဒီအခြေခံမြင့်ခွင့်ကြဖွင့်နည်းက speaking listening reading နဲ့ writing အတွက်အရေးကြီးတဲ့အခြေခံဝကြဖြစ်တယ်မြင့်ခွင့်ကြဖွင့်နည်းကိုနားလည်ပြီးဆိုရင်စကားပြောတဲ့နေရာမှာအခက်အခဲရှိတော့မှာမဟုတ်ဘူးမြင့်ခွင့်မရတော့မယ်ဆိုရင်စဉ်းစားရမှာကနံပါတ်1ဘာကူမေးချင်တာလဲဘာအကြောင်းအရာကူမေးမှာလဲနံပါတ်2ဘေးချင်းဘေးကာလမှာဖြစ်ပျက်တာကူမေးမှာလဲအတိတ်လားပြစ္ဆုတ်ပိုင်းလားအနာဂတ်လားနံပါတ်3ဘေးအကူကရိယာကိုအသုံးပြုမှာလဲကူမေးလိုတဲ့အကြောင်းအရာချင်းကာလကိုလိုက်ပြီးအသုံးပြရမယ့်ကူကရိယာနဲ့ကရိယာတွေကိုတတ်မှတ်ထားပြီးသားဖြစ်တယ်ဥပမာလက်ရှိဖြစ်ပျက်တာကိုမေးချင်ရင် does သုံးမယ်ဖြစ်ပြီးကာလကိုမေးချင်ရင် has have သုံးမယ်စသဖြင့်တတ်မှတ်ပြီးသားဖြစ်တယ်ကိုကြိုက်တယ်လို့သုံးလို့မရဘူးနံပါတ်4စကားလုံးဘယ်လိုစီမလဲဒီအချက်ကအရန်အရေးကြီးတယ်ဘာလို့လဲဆိုတော့စကားလုံးတွေကိုရှင်းနှုတ်ပြောင်းလိုက်တာနဲ့အဓိပ္ပာယ်လည်းတစ်ခါတည်းပြောင်းသွားပါတယ်ဥပမာ do you know ဆိုရင်ခင်ဗျားသိသလားဒါပေမဲ့ you do know ဆိုရင်ခင်ဗျားတကယ်သိတယ်မြင့်ခွင့်မရတော့မယ်ဆိုရင်အကူကရိယာ helping verb ကို subject ရှေ့ပို့ရမယ် subject ရဲ့နောက်မှာထားရင်ဖော်ပြဝကြဖြစ်သွားမယ်statement ပေါ့နော် declarative sentence ဖော်ပြဝကြဒါကြောင့်မြင့်ခွင့်ဝကြတိဆောက်ခြင်းနဲ့ဆိုရင် helping verb ကို subject ရှေ့ပို့ပေးရမယ်ပြီးတော့အချိန်နေရာအကြောင်းအရာတွေကိုထည့်ပြီးမေးချင်တယ်ဆိုရင်helping verb ရဲ့ရှေ့မှာ question word wh မေးခွန်းကိုသုံးပေးရမယ် question word helping verb subject verb object ပုံစံနဲ့မေးပေးရမယ် wh စကားလုံးပါတိုင်းမေးခွန်းမကြမဟုတ်ဘူးဆိုတာကိုလည်းသတိထားဖို့လိုတယ်နော်ဘာလို့လဲဆိုတော့ wh စကားလုံးရဲ့နောက်မှာအကူကရိယာ helping verb ပါမှသာမေးခွန်းဖြစ်မယ်ဒီလို question word wh စကားလုံးရဲ့နောက်မှာ subject လာတယ်ဆိုရင်အဲ့ဒါမေးခွန်းမကြမဟုတ်ဘူးဆိုလိုချင်တာမင်းသိပါတယ်ဆိုမျိုး you know what I mean you know what I'm saying ပေါ့နော် what I'm saying you know what I'm saying အဲ့ဒါကcomplex sentence အနေနဲ့လာတယ်အဲကြောင့် wh စကားလုံးပါတိုင်းမေးခွန်းမဟုတ်ဘူးဆိုတာကိုသတိထားဖို့လိုတယ်လက်ရှိကာလအခုဖြစ်ပျက်တာကိုတာမန်ဖြစ်ပျက်လဲတွေလို့မေးချင်ရင် verb to do သုံးပြရမယ်ဥပမာခင်ဗျားသိသလားပေါ့နော်နားလေသလားငါ့ကိုတွေ့လားငါပြောတာကြားလားစသဖြင့် you လေးမေးချင်တယ်ဆိုရင် do subject verb object ပုံစံနဲ့မေးရမယ်ဥပမာသူ့ကိုသိသလား do you know him do က helping verb မေးခွန်းအနေနဲ့လာတယ်မေးခွန်းမေးဖို့အတွက်သုံးပြရမယ် you က subject ဖြစ်တယ် verb နေရာမှာ know လာတယ် know က ကရိယာ object က him do you know him စသဖြင့်သုံးပြရမယ်ငါပြောတာကြားလား do you hear meနားလေလား do you understand ငါကိုသိသလား do you know me စသဖြင့် do subject verb object ပုံစံသုံးပြီးမေးနိုင်တယ်တကယ်လို့ subject ကအနေ he she it ဆိုရင် does သုံးပေးရမယ် does subject အနေကိုမေးချင်တယ်ဆိုရင် does subject verb object ပုံစံနဲ့သုံးပေးရမယ်သတိထားရမှာက does နဲ့ maybe subject အနေဖြစ်လို့ verb ကို ses ပုံထည့်ပေးရမယ်လို့ပုံတင်မတတ်မှတ်ပါနဲ့ဘာလို့လဲဆိုတော့ရိုးရိုးကြမှာရှိတယ်လေ subject အနေဆိုရင် verb မှာ ses ပုံထည့်ပေးရမယ်ဆိုတာပုံတင်နေရှိတယ်ဒါပေမဲ့ does သုံးပြီးဆိုရင် verb မှာ ses မလိုတော့ဘူးဘာလို့လဲဆိုတော့ subject အနေဖြစ်ကြောင်းကို does ကဖော်ပြပြီးသားဖြစ်တယ်ဒါကြောင့် does သုံးရင် verb မှာ es ထည့်စရာမလိုတော့ဘူးဥပမာသူမဈေးသွားသလားပေါ့နော်သူမဈေးသွားသလား does she go to the market သူမဈေးသွားသလားမေးတာကိုဖြေမယ်ဆိုရင်သွားတယ်လို့ဖြေချင်ရင် yes she goes လို့မသုံးပါနဲ့ does သုံးပါသူမသွားတယ်ဆိုရင် yes she does တကယ်တော့ subject အများဆိုရင် do ကိုသုံးပေးရမယ် I go လို့မသုံးဘဲနဲ့ I do yes I do yes I do သုံးတာကိုနေရာတော်တော်များများမှာတွေ့ဖို့လိမ့်မယ်အဲ့ဒါကိုပြောချင်တာစကားလုံးရှိကြီးနဲ့ဖြေစရာမလိုဘဲနဲ့မတော်ဘူးဆိုရင် no she doesn't စသဖြင့်ပြန်ဖြေလို့ရတယ်အတိတ်ကဖြစ်ပျက်တာကို usually မေးချင်ရင် did subject verb object ပုံစံနဲ့မေးနိုင်တယ် did သုံးပြီးမေးခွန်းမေးရင် verb ကိုပြောင်းစရာမလိုဘူး verb one time ပဲသုံးလိုက်ပါ did က subject အများရောအနေရောတွေ့ပါသုံးလို့ရတယ်ဒါဆိုဥပမာမနေ့ကမင်းရောက်ရှင်ကြည့်သလားပေါ့နော် did you see movie last night ကြည့်ခဲ့တယ်ဆိုရင် yes I did လို့ဖြေနိုင်တယ်မလုပ်ခဲ့ဘူးဆိုရင် no I did not I didn't လို့လည်းသုံးလို့ရတယ်လှလှကစာမေးပွဲအောင်သလား did လှလှ pass the examination အောင်တယ်ဆိုရင် yes she did မအောင်ဘူးဆိုရင် no she did not တဘောကသူမလုပ်နိုင်ခဲ့ဘူးမဖြေနိုင်ခဲ့ဘူးဆိုတာမျိုးကိုဖော်ပြချင်တာဖြစ်ပြီးကာလပြီးပြီလားလုပ်ပြီးပြီလားစားပြီးပြီလားကြည့်ပြီးပြီလားစသဖြင့်မေးချင်ရင် a verb to have has have ကို subject ရှေ့ပို့ပြီး has have subject verb 3 object ပုံစံနဲ့ဖြစ်ပြီးကာလမေးလို့ရတယ်ဥပမာဒီရောက်ရှင်ကိုကြည့်ပြီးပြီလား have you seen this movie have you seen this movie have ကအကူကရိယာ verb to have you က subject seen က verb 3 this movie
က object ဖြစ်တယ်စားပြီလား have you eaten have you eaten eaten လို့လည်းတန်ထွေးလို့ရနော် eaten လည်းရတယ် eaten က t က glory သုံးတာဖြစ်တဲ့လို့တန်ထွေးတယ် have you eaten သူအင်စာလုပ်ပြီးပြီလားသူအင်စာလုပ်ပြီးပြီလား has he done his homework has he done his homework ပြီးမြောက်ကြောင်းကိုမေးဖို့ has have ကိုဝကြရှိထုတ်ပြီးမေးခွန်းလောက်နိုင်တယ်လို့ has have ကိုပန်ဆိုင်မှုဆောင်ရွက်ချက်တွေကိုမေးခွန်းထုတ်ဖို့ main verb အနေနဲ့အသုံးပြုနိုင်တယ် has have ကို main verb အနေနဲ့သုံးမယ်ဆိုရင်ဥပမာခမရမှာပတ်စံရှိသလားဆိုရင် do you have any money ဟုတ်နော် do you have any money မေးခွန်းမေးတဲ့နေရာမှာမြန်မာလူပဲဖြစ်ဖြစ်အင်္ဂလိပ်လူပဲဖြစ်ဖြစ်နည်းနည်းအာမေရိတန်နဲ့ထိပ်ပေးနိုင်ရင်တော့ပူပြီးတဘာဝကြမယ်ပူပြီးအဆင်ပြေမယ်ပေါ့နော်ပြီးမြောက်ကြောင်းကိုမေးခွန်းထောက်တဲ့အခါ have ရဲ့နောက်မှာ verb 3လိုက်လာမယ်မှတ်ထားပါပြီးမြောက်ကြောင်းကိုဖော်ပြလိုတဲ့ခါပဲဖြစ်ဖြစ်မေးချင်တဲ့ခါမှာပဲဖြစ်ဖြစ် has have plus verb 3ကိုသုံးပေးရမယ် has have plus ရဲ့နောက်မှာ verb 3လာမှသာဖြစ်ပြီးကာလပြီးမြောက်ကြောင်းကိုဖော်ပြလို့ရမယ်အခြားလာရင်တော့အခြားအဓိပ္ပာယ်ဖြစ်သွားမယ် have ရဲ့ပိုင်ဆိုင်ခြင်းဆောင်ရွက်ချက်များကိုမေးချင်ရင်အခြားကုကရိယာကိုခေါ်ပေးရမယ် verb to do ကိုခေါ်ရင် verb 1သုံးပြီး verb to have ကိုခေါ်ရင် verb 3သုံးပေးရမယ်တကယ်လို့ verb to be ခေါ်ရင် verb to be ရဲ့နောက်မှာ verb ing သုံးပေးရမယ်တခုခုလုပ်နေတာလားဒါမှမဟုတ်တခုခုလုပ်မှာလားစတာတွေကိုမေးချင်ရင် verb to be am is are ကိုဝကြရှိထုတ်ပြီး am is are plus subject verb ing object ပုံစံနဲ့ဖြစ်ပြနေတာလားလုပ်နေတာလားဖြစ်လာမှာလားစသဖြင့်မေးနိုင်တယ်ဒီနေရာမှာသတိထားရမှာက MSR က subject ရဲ့အနောက်မှာပါလာတယ်ဆိုရင်သူကဖော်ပြဝကြဖြစ်သွားတယ်မေးခွန်းဝကြလုပ်ချင်တယ်မေးချင်တယ်ဆိုရင် MSR ကို subject ရဲ့အရှိကိုပို့ပေးရမယ်ဘာကြောင့်လဲဘယ်မှာလဲဘယ်သူလဲစတဲ့အချိန်နေရာအကြောင်းပြချက်တွေကိုမေးချင်ရင် WH စကားလုံးတွေကို helping verb နဲ့တွဲပြီးမေးနိုင်တယ်ဥပမာမင်းဘာကိုစောင့်နေရလဲ What are you waiting for what are you waiting for what are you waiting for အဲ့ဒါဘာတူလဲ who is that who's that စသဖြင့်သုံးလိုက်တယ်သူမကဘာတွေပြောနေရလဲဗောနော် what is she talking about what's she talking aboutငါဘာလို့ရမှာလဲ what am I going to do what am I going to do အခုဘာလို့ရမှာလဲ what am I going to do now ရုပ်ပြတာဘယ်လောက်ကြာပြီလဲ how long have you been ဒီကိုအရင်ကရောက်ဖို့တလားဆိုရင် have you been here before have you been here before နောက်ကဘယ်လိုသိရလဲ how did you know me ဘာလို့လုပ်တယ်လဲ what do you do ဘာကြောင့်မနေ့ကငါတို့အင်ကိုမလာတာလဲ why did you come to our house yesterday မင်းဘာဖြစ်နေရလဲ what's happening or what's wrong with you မင်းဘာဖြစ်နေရလဲ what is wrong with you ဘာဖြစ်နေရလဲဆိုရင် what's happening ချာကူကရိယာတွေဖြစ်တဲ့ will shall can could တွေသုံးပြီးတော့လဲမင်းနိုင်တယ် will သုံးမလား verb to be verb ing ကိုသုံးမလားနှစ်ခုစလုံးသုံးလို့တော့ရတယ်သူလာမှာလား will he come လဲရတယ်လို့ is he coming will he come is she coming စသဖြင့်သူလာမှာလားပြီးတော့အငင်းပါတဲ့မိခွန်းမကြားတဲ့ကိုမေးချင်ရင် helping verb ရဲ့အနောက်မှာအငင်းစကားလုံးကိုထည့်ပြီးမေးနိုင်တယ်မင်းအင်စာမပြီးသေးဘူးလား haven't you done your homework စသဖြင့်မေးနိုင်တယ်ပြီးပြီလားလို့မေးချင်ရင် have တလုံးသုံးပေးရမယ်မပြီးဘူးလားလို့မေးချင်ရင် have not သုံးပေးရမယ် do ရဲ့အနောက်မှာ not ထည့်လိုက်ရင် don't you know me do ကိုသုံးတဲ့ချိန်မှာ do you know me ကမင်းငါ့ကိုသိသလားဗောနော်ဒါပေမဲ့ not ထည့်လိုက်တဲ့အခါမှာ don't you know meငါ့ကိုမသိဘူးလားစသဖြင့်ပြောင်းသွားတယ်အငင်းဝကြကအခန်းဝကြတွေမှာအများကြီးတွေ့နိုင်တယ်ဥပမာငါ့ကိုမကြည့်နဲ့ don't look at me ငါ့ကိုစကားမပြောနဲ့ don't talk to me စသဖြင့်မိပေးဆန်ပြောနိုင်တယ်လို့ငါပြောတာမကြားဘူးလား don't you hear me ငါ့ကိုမမြင်ဘူးလား don't you see me ဒါစသဖြင့်နည်းနည်းဒေါသပါတဲ့ဟာမျိုးငါ့ကိုမမြင်ဘူးလားငါပြောတာမကြားဘူးလားစသဖြင့်သုံးနိုင်တယ်အဲ့ဒါလဲမေးခွန်းပါပဲဒါပေမဲ့နည်းနည်းအမိပေးဆန်ပေါ့ဗျာကြိတ်ခဲ့တဲ့ဩဟာရတွေကိုသုံးပြုပြီးလက်တွေ့အသုံးချကြည့်ပါ